မာနိုင်ငံမှာစားသုံးစီဖူလုံရေးရအတွက်တစ်နှစ်ကိုဖွင့်တူစီတန်ချိန်15,300ထွက်ရှိမဲ့ဆက်ယုံသစ်ကိုအကောင့်ထည့်ဖို့တည်ဆောက်လျက်ရှိတယ်လို့မြန်မာနိုင်ငံစံစပါအတင်းချုပ်မှတည်ရပါတယ်မြန်မာနိုင်ငံစံစပါအတင်းချုပ်ရဲ့ဦးဆောင်လမ်းညွှန်မှုနဲ့ဖွဲ့စည်းထူထောင်ထားတဲ့မြန်မာ Rice Brand Wine Company Limited MRBO ရဲ့ဖွင့်တူစီနှင့်စားသုံးစီထုတ်လုပ်ရေးဆက်ယုံပြည်တော်စုနယ်မြေတည်ဆောက်ရေးလုပ်ငန်းတွေကိုအခုနှစ်အတွင်းစတင်ဆောင်ရွက်နေပြီလို့ဆိုပါတယ်အခုစတင်အကောင့်ထဲပေါ်ဆောင်ရွက်မဲ့ဖွဲ့သူစီချံစီချောနဲ့စားသုံးစီထုတ်လုပ်ရေးစက်ယုံဟောင်းမြန်မာနိုင်ငံရဲ့ပထမဦးဆုံးဖွဲ့သူစီစီချံနဲ့စီချောပါဝင်တဲ့စက်ယုံဖြစ်ပြီးတစ်နှစ်လင်းစီချံတန်ချိန်9,000စီချောတန်ချိန်6,300ခန့်စုစုပေါင်းဖွဲ့သူစီတန်ချိန် 15,300 ကိုထုတ်လုပ်နိုင်မှာဖြစ်ပါသည်မြန်မာနိုင်ငံစံစပါအတင်းချုပ်အနေနဲ့ဒီစက်ယုံကဲတို့ဖွဲ့သူစီနှင့်စားသုံးစီထုတ်လုပ်ရေးအစီအစဉ်တွေကိုဆက်လက်တိုးချဲ့ဆောင်ရွက်သွားမှာဖြစ်တယ်လို့ဖော်ပြထားပါတယ်။စက်ယုံတည်ဆောက်ရေးလုပ်ငန်းစတင်ဆောင်ရွက်တဲ့မင်္ဂလာခန်းနာကိုဖေဖော်ဝါရီလ9ရက်နေ့ကနေပြည်တော်ရှိ MAPCO စံစပ်ဝန်ထဲမှာဆောင်ရွက်ခဲ့ပြီးအခမ်းအနားသို့စိုက်ပျိုးရေးမွေးမြူရေးနှင့်ဆဲမြောင်းဝင်ကြီးဌာနသမဝိုင်ယမနှင့်ကျေးလက်ဖွံ့ဖြိုးရေးဝင်ကြီးဌာနစက်မှုဝင်ကြီးဌာနစီးပွားရေးနှင့်ကုသရေးဝယ်ရေးဝင်ကြီးဌာနတို့မှပြည်တော်စုဝင်ကြီးများနှင့်နေပြည်တော်ကောင်စီဥက္ကဋ္ဌတို့ပါဝင်တက်ရောက်ချီးမြှင့်ခဲ့ပြီးတိဆောက်မြည်နေရာမှာမင်္ဂလာပန်းနဲ့တိုင်များရိုက်သွင်းပြီးတိဆောက်ရေးအစီအစဉ်စတင်ခဲ့တယ်လို့သိရပါတယ်ရှင်။